အတွက်နောက်ဆုံးရငွေလဲလဲနှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီတက်မှတ်စေ2100ကျပ်ပြပရောင်လုံသားလာစာနှုန်း2619ကျပ်ပြင်ပပေါက်စေ3510ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီတက်မှတ်စေ1580.6ကျပ်ပြပရောင်လုံသားလာစာနှုန်း2132ကျပ်ပြန်ပပေါက်စီ 2601.32 ကျပ်ဥရောပတရူရူကိုစစ်ကောင်စီတက်မှတ်စီ 2300.8 ကျပ်ပြပရောင်လှုပ်သားလာစာနှုန်း 3086 ကျပ်ပြန်ပပေါက်စီ 3989 ကျပ်ထိုင်းတပတ်ကိုစစ်ကောင်စီတက်မှတ်စီ 60.35 ကျပ်ပြန်ပပေါက်စီ 69 ကျပ်မလေးရှားတရင်းကစ်ကိုစစ်ကောင်စီတက်မှတ်စီ 449.63 ကျပ်ပြင်ပပေါက်စီ950ကျပ်ပေါက်စီရှိပါတယ်။ဟောပြပါဝေလဲလဲနှုံးတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရပြည်ရင်းရွှေစည်းနှုံးတွေကတော့အခောက်ရွှေစည်းတစ်ချပ်သားကိုရွှေကုန်တဲ့အတင်းသတ်မှတ်စီ36,16200ကျပ်ပြင်ပပေါက်စီ38,000ကျပ်15ပဲ့ရီတစ်ချပ်သားကိုရွှေကုန်တဲ့အတင်းသတ်မှတ်စီ33,9189ကျပ်ပြင်ပပေါက်စီ35,000ကျပ်ပေါက်စီရှိပါတယ်။ဖော်ပြပါရွှေစည်းနှုံးတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်73စီဈေးနှုန်းတွေကတော့ဒီဇယ်တလီတာကို2185ကျပ်ပရီမီယံဒီဇယ်တလီတာကို2240ကျပ်အောက်တိန်92တလီတာကို2445ကျပ်အောက်တိန်95တလီတာကို2545ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရစားအုံးစီဈေးနှုန်းတွေကတော့စားအုံးစီတပိတ်တာကိုစကောင်စီတက်မှတ်စီ4,990ကျပ်ပြင်ပပေါက်စီ10,400ကျပ်ပေါက်စီရှိပါတယ်အခုဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ရှင်